လူတို့လေလောဘစားလို့ရအောင်စားလို့ရအောင်အဲ့ဒီလိုလုပ်နေတဲ့အခါကျတော့တစ်ဖက်အနေနဲ့ကျွန်တော်တို့လူတို့တွေအပြည့်အစုံခံစားနေရတဲ့ဆိုပေမဲ့လို့ကျွန်တော်တို့တော်လိုင်းကြီးကဘုံကြီးတော့အားကောင်းလာတယ်တနေ့တခြားပုံကြီးတော့အားကောင်းလာတယ်ဆိုတော့ကျွန်တော်တို့ပြောလို့ရတယ်နိုင်ငံတကာကပ်မှုကလည်းတစ်ဖြည်းဖြည်းတစ်ဖြည်းတစ်ဖြည်းကပ်မှုလို့ရလာတယ်အထူးသဖြင့်အာဆီယံမှာအရင်တော့အာဆီယံဆိုရင်က
ဒီနေ့2024ခုနှစ်အာဆီယံရဲ့သဘာဝရင်းကိုအာဆီယံရဲ့ဥက္ကဋ္ဌနေရာကိုတာဝန်ယူမဲ့အင်ဒိုနီးရှားနိုင်ငံကျွန်တော်တို့တော်လည်းအပြည့်ဝထောက်ခံတယ်ကျွန်တော်တို့ လက်ရှိကာလမှာကျွန်တော်တို့ဒီအဖက်တွေကိုယ်ပဲပြောပြရှင်းနေတဲ့ဆိုပေမဲ့လို့ဒီနေ့ဒီကာလမှာကျွန်တော်တို့ဝမ်းတာဆုံးဖြစ်ရတော့ကျွန်တော်တို့ကအဖက်တွေခွဲမလို့တရားလေးတရားအရင်တော့မဖြစ်တော့ဘူး။တရားလေးတရားကပြန်မဖြစ်တော့ဘူး။မကတ်ကြမဖြတ်ကြတော့ဘူး။ဒီနေ့ဒီကာလကကျွန်တော်တို့ဝိုင်းတော့ဒီတကူးတွေဝိုင်းတော့လုံနိုင်တယ်။ဒါဒီနေ့ဆိုရင်ဟိုတိုင်းဟာဘူးတပေါ်မှာလည်းအကြီးကျယ်လ
ကျွန်တော်တို့ကအပြင်ရခင်ဆိုဆိုတာအပြင်ပါပဲဆိုတာနောက်ဆုံးတစ်နှစ်မှာတိုက်ရိုက်တစ်ခုံကိုယ်ဝိုက်တကြီးနဲ့ကျွန်တော်တို့အင်းရင်ကောင်းနိုင်ရေးကိုအချိုးပြုမှာဆိုတာကျွန်တော်လုံးဝယုံကြည်တဲ့အပေါ်မှာကျွန်တော်ယုံကြည်တာဒီနေ့ဒီကာလမှာဆင်နွှဲနေတဲ့တခိုင်းတပြည်လုံးဆောင်တဲ့ကောင်းနိုင်ရေးကြီးဟာကျွန်တော်တို့ဖြစ်အညီမှာရှင်းဆုံးကမမမမရပ်တည်ပြီးတော့ကောင်းနိုင်ရေးတစ်ခုလုံးကိုကြံတဲ့လူမျိုးစုကောင်းနိုင်ရေးနဲ့တစ်ဖက်ပြီးတစ်ဖက်ပါလာအောင်ကျွန်တော်တို့ဆက်ပြီးတော့ကြိုးစားနေတဲ့လက်ရှိအခြေအနေရဆိုရင်တော့ကျွန်တော်တို့ထက်ထက်ဝင်တဲ့ပြောင်းတော့ဒီတော်လန်ရုံကိုတိုက်နေတာကျွန်တော်တို့အဖွဲ့အစည်းတွေနဲ့တက် KNU ရှေ့တန်းမှာပါတယ် KNDP Greenie နောက်တော့ CN CNF နောက်တော့ KIO ကျွန်တော်တို့ကချင်ဘက်တွေဒါကြောင့်ကျွန်တော်တို့ရှေ့တန်းမှာမားပြီးပြောင်းတော့ဟိုကျွေးကြော်ဘက်ကျွန်တော်တို့တိုက်နေတယ်ဒါပေမဲ့တခြားအဖွဲ့တွေကတော့ဟောကျေးရပြည့်နေတယ်မကျွေးကြော်ဘူးတို့တော့ညာလည်းပဲဒီနေ့ကာလမှာသိရှိနေရတဲ့ဒီအတန်းပဲစေအောင်စုနဲ့တိုက်ခွဲဖြစ်နေတဲ့အဖွဲ့ဆိုတာရှင်းရှင်းပြောရရင်ဘယ်နှဖွဲ့ရှိလဲ1 KNU 2 KNDP 3 CNF 4 KIO နော်ငါညီတော်သုံးပေါ့ညီတော်သုံးပေါ့ကြည့်ရမလားညီတော်သုံးပေါ့ဆိုတာအေးအေးပါမယ်တအံ့ DNA လေးပါမယ်ပလောင်ဖွဲ့ပါမယ်ဘုကံ MDA ပါပဲပြီးတော့ဘုလိုက ABS TF အထူးသဖြင့်ကျွန်တော်တို့ရှစ်ဖက်ကပြောင်တတ်တဲ့ပြောတဲ့အဖွဲ့ရှိကလို့ပြောင်တတ်တာမပြောဘဲနဲ့ဖွဲ့ဝဲတဲ့ဒီနေ့ဆီလို့သူသိသိအုပ်စုကိုတိုက်နေတာရှိတယ်ဆိုတော့ဒီရှစ်ဖက်ကတိုက်နေတာပိတာပြီးတန်တဲ့ဖွဲ့တွေတန်သေးတယ်ဥပမာတို့ဝါတို့မိုင်းလာတို့တော့တန်တဲ့ဖွဲ့တွေရှိသေးတယ်ကျွန်တော်တို့ယုံကြည်တာကျွန်တော်တို့ဒီတိုင်းကြီးတွေမှာနေရဆိုတော့ဒီကပြောင်းတော်လည်းရိုးစီရဲတဲ့အခါမှာတနေ့ဘက်ကဘလို့ပဲသူ့အတူအသာလေးမိုင်းနေတယ်ဒီဘဝေးတော့တဲ့ကာလမှာဒီဘက်ကအားလုံးကျွန်တော်တို့ရက်ပြီးပြီးတော့ဒီအကျက်နဲ့ဆိုးဆိုးဖြတ်ဖို့ဖြစ်လိုက်တော့ဆိုတော့ကျွန်တော်လေးလေးကြောင့်ဒီတဲ့အဲ့ဒါကြောင့်မို့ဒီနေ့ဒီကာလမှာကျွန်တော်လက်ရှိတွေ့နေတဲ့ကျွန်တော်တို့ဟောတည်ရည်ဒီကူလူတို့တွေအားလုံးကိုအားပေးနေတာကတော့ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ကဒီနေ့ဒီကာလမှာပုံစံအပြင်မျိုးမျိုးနေတဲ့ဒီဆိုးအောင်စုအောက်မှာကျွန်တော်တို့နေခဲ့ရတဲ့ဆိုပေမဲ့လောက်ကရခဲ့ရတဲ့ဆိုရင်လည်းကျွန်တော်တို့တနေ့တစ်ချိန်တိုင်းမှာကျွန်တော်တို့အောင်ပွဲကကျွန်တော်တို့တက်ခတ်ကိုကြောက်လာမှာမလွဲမပွေပဲဆိုတာကျွန်တော်ပြန်သာပြောရတယ်အဲရတော့ဒီနေ့ဒီကာလမှာကျွန်တော်တို့ကြုံတွေ့နေရတဲ့အခြေအားဆိုလို့ရှိရင်ကျွန်တော်တို့ဒီလို1960ခုနှစ်အပြင်းလေးတစ်ခုရှိမှာကျွန်တော်ပြန်ပြီးအားပေးချင်တာပြန်ပြီးနှုတ်ခွန်းဆက်ချင်တာပြန်ပြီးတော့ဟောလာပါတော့သူပေးနေတာတော့ကျွန်တော်တို့အယူသားအားလုံးကြကြတော့ဘောအချိန်သာခလာမှာအားလုံးသဘောတစီသလုံးနဲ့ကျွန်တော်တို့ဒီတိုင်းပြည်မှာကျွန်တော်တို့တစ်ချိန်လုံးဝတိုက်ဆက်ကလူပြုတဲ့အတန်းတဲ့ဆိုးစုကိုတိုက်ခတ်ချိုးပင်းကြီးတော့တစ်ပြည်မှာကျွန်တော်တို့ငင်းချင်းစာရတဲ့အတိုင်းပြည်ငင်းချင်းစာရတဲ့ပြည်ပြည်ငင်းချင်းစာရတဲ့ပြည်တော်စုကိုပြန်ဆောင်နိုင်လို့နဲ့တိုက်ဆောင်နိုင်လိမ့်မယ်လို့ကျွန်တော်တို့အလေးနဲ့ယုံကြည်ပြီးအားလုံးကိုကျေးဇူးတင်ပါတယ်လို့ဒါပြုကမှာပြောရတဲ့ဟောတော့